Ragi Typhoon Mo Nai Shin Yang Tang Mo Dita Shan Pi Ne Kyin Pi Ne Kyin Ni Pi Ne Ne Sit Kaung Si Che Sai Ya Ni Pi Lo Pa Win Myanmar Nai Ngan Le Bai De Ta Ri Ma Aso Ya Song Yi Ji Shan Mu Tan Go September 17 Ya Ni Ga Sa Pi Chong De Ka Ya Ba De Ta Nai Ngan Long Ma Yi Ji Shan Mu Chaung Lu Bang 32000 Jaw Yi Bo Pyaung Shwe Ka Ya Pi Tei Song Du 226 U Thi Shi Ga Pyaung Song Du 88 U Thi Shi Ni De Lo September 16 Ya Ni Ma Sit Kaung Si Ga Thauk Pyan Tha Ka Ba Me Mye Pi Ma Tei Song Du Ha Ai Di Pa Ma Na Tha Po Mo Mya Pya Nai Ne Lo Le ကူညီကြတဲ့သူတွေကခံမှန်းကြပါတယ်။နေပြီးတော့မှမိုးစက်တိုက်ရွာနေတာနဲ့ဆယ်ရေလွတ်တာတွေကြောင့်ရေကြီးမှုဒဏ်ကိုပြင်းထန်ထန်ကြုံတွေ့နေရပြီးတေဆုံးသူ50ထက်မနည်းရှိလာပြီးလို့ကူညီကြတဲ့သူတွေကပြောကြပါတယ်။နေပြီးတော့တက်ကုန်းမြို့နယ်ထဲမှာအသက် တာမော်ဒေတာဖြစ်တဲ့ရှမ်းပြည်နယ်ကလောမြို့မှာလဲရေကြီးရေရှမ်းမှုမြေပြင်မှုဒဏ်တွေကိုစက်တင်ဘာလ17ရက်နေ့ကကြုံတွေ့နေရပါတယ်။လက်ရှိမှာရေကျသွားပြီဖြစ်ပေမဲ့ရေလွှမ်းခံခဲ့ရတဲ့အိမ်6 ဒီကောအဲဒီချွန်းတော်တွေရှင်းမှုတိတိကျကျလေးလို့လေဒီတော့ပြည်စုံမတုံလောက်ဘူးအဲအဲ့လိုပါအိုးသူကိုပြတာပေါ့ဒီတော့ဆုံးနေတော့တာဝတ်တော်ဘူးတော့ပြပါဘူးတာဝတ်တော်ဘူးအရှင်ကြီးကလူတွေလူတွေနေတယ်လားဟုတ်ပါဘူးအဝတ်ချော်စက်လေးပါပါလေးပစ္စည်းတွေအကုန်လုံးသူတို့အိမ်ကပါတယ်ဘာမှမကြံတော့ဘူးတဲ့ဂျမဲတဲ့မြို့မှာလည်းမကြုံစဘူးရေကြီးရေရှမ်းမှုနဲ့သူမြေပြုံမှုတွေကြောင့်အနည်းဆုံးလူဦးရေ
အလောင်း18လောင်းဆဲယူထားနိုင်ပေမဲ့တရားကျော်ပျောက်ဆုံးနေစေဖြစ်တယ်လို့လည်းသူကပြောပြပါဗျ။ပျော်ပွင့်မြို့နယ်မှာလည်းတိတ်ဆုံးသူ3ဦးရှိတယ်လို့ဒေသခံကယ်ဆယ်ရေးသမားတွေစီကနေသိရပါဗျ။ဘုံဘုံနဘုံလောက်ပေါ့ဟိုလာကျန်ပါသေးတယ်သူကအရှိပဲကျန်တယ်ရွာကန်ဟိုချောင်းလေးထဲမှာတည်ထားတာဟိုရွာချောင်းပြီးနှခမ်းမှာတည်ထားတာဟိုရေးစီးလာတဲ့အချိန်ကျတော့ချောင်းကပြီးတဲ့အချိန်ကျတော့စိတ်ဓာတ်တော့ပေါ့ဖြစ်တဲ့အချိန်မှာဘေးရွာတွေပဲအဲဒီမှာကြည့်တဲ့တွေပါတယ်တိတ်တွေပါကိုတိုက်စာကြီးပါသွားတာအဲ့လိုမျိုးတော့အထိနာတာပေါ့ဟုတ်ပါလားလူစရာကျော်တော့ပါတော့ကြောက်ဆုံးတော့အဲ့လိုမျိုးကြောက်ဆုံးနေတဲ့ဟာတွေနဲ့ဆက်သွယ်လို့များတဲ့ဟာတွေကတော့ကြာကနေပိုင်းတော့ရှိတယ်ပေါ့အဲ့ဒါကြောင့်တော့အတိကျူးလို့များသေးဘူးလေကျွန်တော်လည်းတစ်ဖက်မှာလည်းရေဘေးဒုက္ခတွေတွေကိုကူညီကယ်ဆယ်သူတချို့တိတ်ဆုံးမှုတွေနဲ့ကြောက်ဆုံးမှုတွေလည်းရှိနေပါတယ်ပကိုးတိုင်းတောင်ကုန်းမြို့နယ်မှာရေဘေးဒုက္ခသည်တွေကိုကူညီကယ်ဆယ်နေတဲ့ပရဟိတလူငယ်တဦးသေဆုံးပြီးတော့တဦးပျောက်ဆုံးနေတယ်လို့လည်းဆက်သွယ်မေးမြန်းမှုတွေအရသိရပါဗျ။ကလောမြို့နယ်မှာလည်းရေဘေးဒုက္ခသည်တွေကိုကူညီကယ်ဆယ်သူ3ဦးသေဆုံးကြောင်းဒေသခံတဦးနဲ့ကူညီသူတချို့ကအတည်ပြုထားပါဗျ။ပြီးခဲ့တဲ့2023ခုနှစ်ထဲမှာလည်းမိုးခဆိုင်ကလုံးမုန်တိုင်းတံကိုမြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းမှာပျက်စီးဆုံးရှုံးမှုအများဆုံးခံစားခဲ့ရပြီးတော့မကွေးတိုင်းနဲ့ချင်းပြည်နယ်တို့မှာလည်းထိခိုက်ပျက်စီးမှုတွေကြီးကြီးမားမားရှိခဲ့ပါတယ်ခင်ဗျာ။
哎，这边那里这边建了一样，东西没屋，没屋来办了。